အားလုံးပဲမင်္ဂလာပါကျွန်တော်ဒီတစ်ခါလေးလာမယ့်သင်ခန်းစာကဒီကိုယ့်ရဲ့ဒီ WordPress website ထဲမှာ Google Analytics ကိုထည့်သွင်းအသုံးပြုတဲ့နည်းလမ်းလေးကိုလေ့လာမှာဖြစ်ပါတယ်။ Okay အဲ့တော့ Google Analytics ကိုသုံးပြီးတော့မှဘာတွေကိုကြည့်လို့ရလဲဆိုတော့ကြတော့ဒီမှာကိုယ့်ရဲ့ website ကိုလာလည်တဲ့ visitor အရေအတွက်ဘယ်လောက်ရှိတယ်။နောက်ပြီးတော့ဘယ်နေရာတွေကနေလာကြတယ်။နောက်ပြီးတော့ဒီဘယ် platform တွေကိုအသုံးပြုပြီးတော့မှလာကြတယ်ဆိုပါတော့ Facebook ပေါ်ကနေတဆင့်လာတယ် Twitter ပေါ်ကနေတဆင့်လာတယ်ဒါမှမဟုတ်ရင်ဒီ website ကိုတိုက်ရိုက်ဝင်လာတယ်ဒါမျိုးတွေကြည့်လို့ရတယ်နောက်ပြီးတော့ကိုယ့်ရဲ့ website ထဲမှာအချိန်ဘယ်လောက်ကြာဝင်ကြည့်ကြတယ်ဆိုတာမျိုးကြည့်လို့ရတယ်နောက်ပြီးတော့ဒီကိုယ့်ရဲ့ website ထဲမှာဘယ်စာမျက်နှာတွေကိုအများဆုံးဝင်ကြည့်ကြတာလဲဆိုတာတွေကျွန်တော်တို့ကြည့်လို့ရတယ်တခြားပေါ်ပြတဲ့အချက်လက်တွေကအများကြီးပဲထပ်ရှိသေးတယ်ပေါ့နော်အဲ့တော့ဒီအချက်လက်တွေကိုသိတော့ဘာတွေလုပ်လို့ရလဲဆိုတော့ဒီ website ပေါ်ကနေပတ်စံရှာတဲ့သူတွေ Google Analytics ကိုအသုံးပြုပါတယ်ဆိုပါတော့ဒီ website monetization လုပ်တဲ့သူတွေပေါ့နော်အဲ့တော့ Google ရဲ့ကြော်ညာတွေကိုယ့်ရဲ့ website မှာလက်ခံထည့်သွင်းပြီးတော့မှပတ်စံရှာတဲ့သူတွေပေါ့နော်ဝင်ငွေရှာတဲ့သူတွေဒီ Google Analytics ကိုအသုံးပြုပါတယ်ပြီးလို့ရှိရင်ဒီကိုယ့်ရဲ့ website ရဲ့အချက်လက်တွေကိုဒီလို visitor အချက်လက်တွေကိုသိတဲ့အတွက်ကျွန်တော်တို့ကဒီကိုလုပ်ငန်းတွေလုပ်တဲ့အခါမှာဘယ်ပိုင်းတွေပို့ပြီးတော့မှဦးစားပေးဆောင်ရွက်ရမယ်ဆိုတာမျိုးတွေဆုံးဖြတ်ချတဲ့အခါမှာပို့ပြီးတော့မှကျွန်တော်တို့စနစ်တကျလုပ်လို့ရသွားစေပါတယ်။ Okay ပါအဲ့တော့ကျွန်တော်တို့ဒီ Google Analytics ကို WordPress website မှာထည့်သွင်းတဲ့နည်းလမ်းလေးကိုစပြီးတော့မှလေ့လာကြည့်အောင်ပါ။ Okay အဲ့တော့ဒီ website ကတော့ကျွန်တော်ရဲ့ဒီပင်မ website ဖြစ်ပါတယ်ဒီထဲမှာလည်းလေ့လာတရားတွေအများကြီးထည့်ပေးထားတယ်ပေါ့နော်အဲ့တော့ဒီ website မှာတော့ Google Analytics ကိုထည့်သွင်းထားပြီးဖြစ်ပါတယ်အဲ့ဒီရဲ့ report ကိုကြည့်မယ်ဆိုတော့ဒီမှာ analytics.google.com ဆိုပြီးမှဒီကိုယ့်ရဲ့ account ကိုဝင်ပြီးတော့မှကြည့်လိုက်လို့ရပါတယ်အဲ့တော့အချက်လက်တွေကဘာတွေပြလဲဆိုလို့ရှိရင်ဒီမှာတွေ user ရေးအတွက်တွေနောက်ထပ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့က Google ကြော်ညာတွေလက်ခံထားတယ်ဆိုတော့ဒီနေရာမှာကိုပတ်စံဘယ်လောက်ဝင်နေဆိုတာရစလို့ကြည့်လို့ရပါတယ်နောက်တော့ဒီမှာတော့လက်ရှိ active ဖြစ်နေတဲ့ user အရေးအတွက်ကဒီလောက်ရှိနေတယ်ပေါ့နော် Okay အဲ့တော့ကမ္ဘာနိုင်ငံဘယ်နိုင်ငံတွေကနေကျွန်တော်တို့အများဆုံးဝင်ကြည့်ကြတာလဲဆိုတာတွေဒီမှာမြေပုံနဲ့တကွကြည့်လို့ရတယ်လစဉ်ပတ်စင်လိုက်ဝင်ကြည့်တဲ့သူအရေးအတွက်တွေကြည့်လို့ရတယ် Okay ဒီမှာဆိုလို့ရှိရင်ဘယ် post တွေကိုအများဆုံးဝင်ကြည့်ကြတာလဲဆိုတာတွေကြည့်လို့ရတယ်နောက်ထပ်ဒီမှာဆိုရင်ဘယ် device တွေကိုအသုံးပြုပြီးမှဝင်ကြည့်ကြတာလဲဆိုတာတွေကြည့်လို့ရတယ်ပေါ့နော် Okay ပါအဲ့တော့ကျွန်တော်တို့ Google Analytics ကိုဒီ website မှာထည့်သွင်းအသုံးပြုတဲ့အပိုင်းလေးကို install ပြုလုပ်တဲ့နည်းလမ်းလေးကိုပြဝေပေးမှာဖြစ်ပါတယ် wp1.power-mm.com ဖြစ်တယ်ပေါ့နော်အဲ့တော့ website ကိုကျွန်တော်တို့က admin account နဲ့ login ဝင်လိုက်ပါတယ်ပြီးလို့ရှိရင်တော့ plugin တွေကိုတွားပြီးမှ add new ကိုနှိပ်ရပါမယ် Okay အဲ့တော့ Google Analytics ကိုအသုံးပြုဖို့အတွက် traffic အသုံးပြုနိုင်တဲ့ plugin တွေကအများကြီးပဲရှိတယ်ပေါ့နော်အဲ့ဒီထဲမှာကျွန်တော်တို့အသုံးပြုမဲ့ plugin ကGA Google Analytics ဆိုတဲ့ plugin လေးကိုထည့်သွင်းအသုံးပြုမှာဖြစ်ပါတယ်ဒီမှာဒီ plugin တွေကိုလည်းအသုံးပြုနိုင်တယ်ပေါ့နော်ကျွန်တော်တို့လက်ရှိတော့ဒီ plugin ကိုပဲ install ပြုလုပ်ပြီးမှအသုံးပြုမှာဖြစ်ပါတယ်အဲ့တော့သူကကျတော့လွန်ခဲ့တဲ့4လလောက်ကနောက်ဆုံး update လုပ်ထားတယ်ပြီးတော့ကျတော့လက်ရှိကျွန်တော်တို့ရဲ့ WordPress version နဲ့လည်းကိုင်ညီမှုရှိတယ်နောက်ပြီးတော့သူ့ကိုအသုံးပြုနေတဲ့ added installation က6သိန်းကျော်ရှိတယ်ပေါ့နောက်ပြီးတော့ rating ကဒီလောက်ရှိတယ်ပေါ့နော် Okay အဲ့တော့ install now ကိုနှိပ်လိုက်ပါမယ် Okay install လုပ်ပြီးဆိုလို့ရှိရင်အဲ့ဒီ plugin ကိုအသုံးပြုနိုင်ဖို့အတွက် activate လုပ်ပေးရပါတယ် activate ဆိုတာကိုဆက်နှိပ်လိုက်ပါမယ် Okay ဒါဆိုလို့ရှိရင်ဒီမှာ plugin ကို activate လုပ်လိုက်ပြီပေါ့နော်အဲ့တော့ဒီမှာ setting တွေချိန်ဖို့အတွက် GA Google Analytics ရဲ့ setting တွေကိုတွားလို့လည်းရတယ်ဒါမှမဟုတ်ရင်ဒီ dashboard ရဲ့ setting တွေကနေလည်း Google Analytics ဆိုတာရှိတယ်ပေါ့နော်ဒီကနေလည်းတွားပြီးမှ configure လုပ်လို့ရပါတယ် Okayဒီမှာဆိုလို့ရှိရင်တော့အသုံးပြုနည်းကိုလေ့လာမယ်ဆိုတော့ဒီမှာ how to use ကနေတွားပြီးမှဝင်ကြည့်ပြီးတော့မှလေ့လာလို့ရတယ်ဒီအသုံးပြုနည်းကတော့လွယ်ပါတယ် Okay အဲ့တော့ကျွန်တော်တို့ကကျတော့ plugin setting တွေကိုတွားလိုက်ပါမယ် GA tracking ID ကိုဒီမှာထည့်ပေးရမှာဖြစ်ပါတယ် Okay ပြီးလို့ရှိရင်နောက်တစ်ခုကကျတော့ global site tab ကို on ပေးထားမယ်ပြီးလို့ရှိရင်တော့ဒီမှာသူ့ရဲ့ custom tracker object ကိုဒီမှာ code ကိုဒီမှာလာထည့်ပေးရမှာပေါ့နော်Okay ဒီ GA tracking နဲ့ custom tracker object တွေကိုရဖို့အတွက်ကျွန်တော်တို့ကဘယ်ကိုသွားမလဲဆိုလို့ရှိရင် analytics.google.com ကိုဝင်ရပါဖြစ်ပါတယ် Okay ကျွန်တော်တို့ Google account နဲ့ login မဝင်ထားသေးဘူးဆိုရင်တော့ဒီကနေ account login ဝင်တဲ့နေရာကြာလာမှာဖြစ်တယ်အဲ့တော့ username password ရိုက်ပြီးမှ login ဝင်ပေးရမယ်ပေါ့နော် login ဝင်ထားပြီးတဲ့သူတွေက start measuring ကိုနှိပ်ပြီးမှဆက်သွားလိုက်ပါမယ် Okay ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ account information ထည့်ပေးရမှာဖြစ်ပါတယ်Okay ဒီလိုမျိုးထည့်လိုက်ပါမယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ next ကိုသွားပါမယ် Okay ဒီမှာလည်း property name မှာလည်း Okay ဒီလိုထည့်လိုက်မယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ရဲ့ time zone ကိုရွေးပေးရမှာဖြစ်ပါတယ် Okay ကျွန်တော်တို့မြန်မာကိုရွေးလိုက်မယ်ပြီးလို့ရှိရင်တော့ currency ကကျတော့ဒေါ်လာအတိုင်းပဲထားပါမယ်ပြီးရင်တော့ next ကိုဆက်သွားပါမယ်
next ကိုဆက်သွားပြီးတဲ့အခါမှာကျွန်တော်တို့ရဲ့ဒီ industry category ကိုရွေးပြရမှာဖြစ်ပါတယ်။ business and industrial ကိုရွေးလိုက်ပါမယ်။ပြီးလို့ရှိရင်တော့ကျွန်တော်တို့ small ဝယ်ရွေးလိုက်ပါမယ်။ Okay ဒီအဆင့်မှာတော့ကျွန်တော်တို့ဘာတွေကိုယူအသုံးပြုမှာလဲဆိုတော့ကျတော့ဒီအပိုင်းကိုယူမယ်နောက်ပြီးတော့ဒါယူမယ်တော့ဒီအချက်ကိုယူမယ်ပေါ့နော် increase my conversion ကိုကျွန်တော်ယူပါမယ်။အဲ့တော့တခြားကိုရယူအသုံးပြုခြင်းတဲ့အချက်လက်တွေရှိသေးတယ်ဆိုရင်လည်း check လုပ်ပေးလိုက်ရင်ရပါတယ်။ပြီးလို့ရှိရင်တော့ create ကိုနှိပ်လိုက်ပါမယ်။ Okay ကျွန်တော်တို့ဒီမှာဆိုလို့ရှိရင်လည်း Okay မြန်မာကိုရွေးပေးပါမယ်။ပြီးလို့ရှိရင်တော့ Google Analytics ရဲ့turn on service ကို accept လုပ်ပေးရပါမယ်။ဒီဘက်နဲ့ပတ်သက်ပြီးဆက်လေ့လာခြင်းနဲ့ဆိုရင်တော့ဒီလမ်းပေါ်ကနေနှိပ်ပြီးမှစိတ်ပြီးမှလေ့လာနိုင်ပါတယ်။ Okay အဲ့တော့ I accept ကိုနှိပ်ပြီးမှဆက်သွားလိုက်ပါမယ်။ Okay ဒီအဆင့်မှာတော့ save ကိုပဲနှိပ်လိုက်ပါမယ်။ပြီးလို့ရှိရင်တော့ Okay ကျွန်တော်ဒီအဆင့်ရောက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကဘယ်အပေါ်မှာကျွန်တော်တို့ကသုံးပြမှာလဲဆိုလို့ရှိရင်ကျွန်တော် web မှာ website အတွက်သုံးမှာပေါ့နော်။ကိုယ့်ရဲ့ website ကိုကိုယ့်ရဲ့ website ရဲ့ report ကိုရယူမှာဖြစ်ပါတယ် Okay အဲ့တော့ကျတော့ကျွန်တော်တို့ရဲ့ဒီမှာ website လိပ်စာကိုထည့်ပေးရမှာဖြစ်ပါတယ် Okay ဒီမှာတော့ကျွန်တော်တို့ကိုယ့်ရဲ့ website ကဒီ SSL certificate မထည့်ထားသေးဘူးဆိုတော့ HTTP ကိုရွေးပေးရမယ် SSL certificate ထည့်ပြီးသားဆိုရင်တော့ HTTPS ကိုထည့်ပေးရမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့ရဲ့ website လိပ်စာကိုထည့်လိုက်မယ်လို့ရှင်ဒါတွေကမလိုတော့ပါဘူးပြီးလို့ရှင်တော့ဒီ select ကလည်းမလိုဘူးပေါ့နော်လောက်ဆိုရင်ရပါပြီအဲ့တော့ဒီမှာလည်းဒီအောင်ပဲထည့်ပေးလိုက်ပါမယ်ပြီးလို့ရှင်တော့ create string ကိုနှိပ်လိုက်ပါမယ် Okay ဒီအဆင့်မှာဆိုရင်တော့ဒီမှာ GA tracking ID ရပါပြီအဲ့တော့သူ့ကို click နှိပ်မှာ copy ကူးလိုက်ပါမယ် copy ကူးပြီးရင်တော့ကျွန်တော်တို့ရဲ့ website ဘက်ကိုပြန်လာမယ်ပြီးရင်ဒီမှာ tracking ID ထည့်မယ်ပေါ့နော်ပြီးလို့ရှင်တော့ global site tab အတွက်ကျွန်တော်တို့ဒီအောင်ထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီဘက်ကိုပြန်လာမယ်ပြန်လာပြီးလို့ရှိရင်ဒီမှာ global site tab မှာအဲဒီရှိပါတယ်ပေါ့နော်ဒီ code တွေကိုကျွန်တော်တို့က copy ယူပေးရမှာဖြစ်ပါတယ်ပြီးရင်တော့ဒီဘက်ကိုလာပြီးတော့မှဒီထဲမှာထည့်ပေးရမှာဖြစ်ပါတယ် Okay ပါပြီးလို့ရှိရင်တော့ကျွန်တော်တို့ save change ကိုနှိပ်လိုက်ပါမယ် Okay ဒါဆိုရင်ကျွန်တော်တို့ save change လုပ်လိုက်ပြီပြီးလို့ရှိရင်ဒီဘက်မှာလည်းပဲရပြီပေါ့နော်ဒီဟာကိုပိတ်လိုက်လို့ရပါပြီ Okay ကျွန်တော်တို့ပြီးလို့ရှိရင်တော့ဒီဘက်က report ထဲကိုလာလိုက်ပါမယ် Okay ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ Google Analytics service ထည့်သွင်းတဲ့အပိုင်းကတော့ပြီးသွားပြီအဲ့တော့ဒီ service ကတကယ်ရောအလုပ်ဖြစ်ရလားဆိုတာကိုကျွန်တော်တို့စစ်ဆေးပေးဖို့လိုပါမယ်အဲ့တော့ဒီဘက်ကနေ new window ခေါ်ပြီးတော့မှကျွန်တော်တို့ရဲ့ website ကိုဝင်ကြည့်မယ်ပေါ့နော် Okay အဲ့တော့ဒီဘက်ကိုလာပြီးတော့မှ refresh ပြန်လုပ်ပေးပါမယ်Okay ပါဒီမှာဆိုလို့ရှိရင်ကျွန်တော်တို့လက်ရှိ real time user ကတယောက်ရှိရပေါ့နော်အဲ့လိုမျိုးတွေပေါ်ပြပေးပါတယ် Okay ပါအဲ့တော့ real time အနေနဲ့ကြည့်ကျင်တယ်ဆိုရင်တော့ဒီကနေတွားပြီးမှကြည့်လို့ရတယ်လို့ဒီဘက်ကဒီ tab ကနေတွားပြီးမှလည်းကြည့်လို့ရတယ်ပေါ့နော်အဲ့တော့နောက်ပြီးတော့ကျတော့ဒီ dashboard ကိုလိုချင်တဲ့အပိုင်းတွေဖြုတ်တာပြင်တာတွေကဒီထဲကနေတွားပြီးမှပြင်လို့ရပါတယ် Okay ကျွန်တော်ဒီမှာဆိုလို့ရှိရင်မလိုချင်တဲ့အပိုင်းတွေကိုဒီ cross button လေးတွေကိုနှိပ်ပြီးမှ delete လုပ်လိုက်လို့ရတယ်တကယ်လို့ထည့်ချင်တဲ့ဟာတွေရှိရဆိုတော့ add card ကိုနှိပ်ပြီးမှသွားထည့်နိုင်ပါတယ် Okay ပါအဲ့တော့ဒီ Google Analytics ကိုကိုယ့်ရဲ့ website မှာထည့်သွင်းနဲ့နီလန်းလေးကတော့ဒီလောက်ပါပဲနောက်ထပ်လည်းအလင်းတက်လို့အသုံးဝင်နေတဲ့နီလန်းလေးတွေကိုစစ်ပြီးမှမျှဝေပေးတော့ပါမယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ